အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြန်လဲ sharing လုပ်ပေးချင်တဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ power clock ကိုအသုံးမပြုဘဲနဲ့ဖုန်းပိတ်လို့ရမယ့်နည်းလမ်းလေးနဲ့နောက်တစ်ချက်ကကျွန်တော်တို့ရဲ့ဖုန်းမျက်နှာကိုလက်နဲ့နှစ်ချက်ထိလိုက်တာနဲ့ screen ပိတ်မယ်လက်နဲ့နှစ်ချက်ထိတာနဲ့ screen ဖွင့်မယ်ပေါ့နော်နည်းလမ်းလေးကိုကျွန်တော် sharing လုပ်ပေးမယ်ဥပမာဒီလိုမျိုးပေါ့နော်ဒါဆိုရင်ကျွန်တော်တို့ဖုန်းမျက်နှာကိုပိတ်ဖို့ဆိုရင်ဒီတော့ကလေးကိုနှိပ်လိုက်တာနဲ့ဒါဖုန်းမျက်နှာပိတ်သွားပြီโอเคလက်လေးနှစ်ချောင်းနဲ့ထိလိုက်တာနဲ့ဖုန်းကဒီလိုလင်းမယ်လက်လေးနဲ့ဖုန်းမျက်နှာကိုထိလိုက်ရင်ပြန်ပိတ်သွားမယ်ပေါ့နော်ဒီနည်းလမ်းလေးကိုကျွန်တော် step by step မျှဝေပေးချင်ပါတယ်။ Okay ဒီလိုမျိုးလုပ်ဖို့ဆိုရင်ပေါ့နော်ဒါကျွန်တော်တို့ရဲ့ဖုန်းရဲ့ setting တွေကိုဝင်လိုက်ဒီနေရာရောက်လာပြီဆိုရင်ဒါကျွန်တော်တို့ lock screen ကိုတစ်ချက်ဝင်လိုက်မယ်ဒီမှာ lock screen ဆိုတာရှိတယ်lock screen တော့တစ်ချက်ဝင်ပြီးတော့ကျွန်တော်ကတော့ဒါကျွန်တော်ကဖွင့်ထားတာပေါ့နော်ဒါကိုကျွန်တော်ရမယ့်ချိန်မှာကတော့ပိတ်ထားတာဖြစ်မယ်ဒီနေရာမှာပေါ့နော်ဒီစာတန်းလေးကိုဖတ်လိုက်ပါဖုန်းတစ်လုံးနဲ့တစ်လုံးနဲ့မတူတော့ပေါ့နော်ဒီနေရာလေးတွေမှာလွဲတတ်တယ်တကယ်လို့နှစ်ခုပေါ်တယ်ဆိုရင်နှစ်ခုဖွင့်ပါနော်ကျွန်တော်မှာတော့တစ်ခုတည်းနဲ့ပြီးတယ်ဒီတစ်ခုကိုကျွန်တော်ဒီလိုဖွင့်ပေးလိုက်ပြီโอเคဒီလိုမျိုးဖွင့်ပေးလိုက်ပြီဆိုရင်ဒါကရပြီပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ကဖုန်းဥပမာကျွန်တော်ဒီလိုမျိုးပိတ်ထားတယ်လက်လေးနဲ့သွားထိလိုက်ရင်ဒါသူလင့်မယ်လက်လေးနဲ့မှန်ကိုထိလိုက်ရင်ဒါပြန်ပိတ်သွားမယ်ပေါ့နော်โอเคဒါကတော့အပိတ်ဖွင့်ဖြစ်ချင်တဲ့ပိတ်ဖွင့်ကိုအသုံးပြုချင်တဲ့မိတ်ဆွေတွေကဖုန်းရဲ့ setting တွေကနေပြီးတော့ lock screen ကိုသွားပြီးတော့ဒီနေရာလေးမှာပိတ်နေတယ်ဆိုရင်ဖွင့်ပေးလိုက်ရင်ဒါက lock screen မှာလက်နဲ့ထိလိုက်တာနဲ့မီးလင်းပါပြီโอเคနောက်တစ်ချက်ပေါ့နော်ဒါကကျွန်တော်တို့ရဲ့ phone power key ကိုအသုံးမပြုဘဲနဲ့ပေါ့နော်ပိတ်လို့ရမယ့်နည်းလမ်းလေးကိုထပ်ပြီးတော့ sharing လုပ်ပေးမယ်ဒါလေးကလည်းကျွန်တော်တို့အများအား phone power key ကိုအသုံးပြုနေမယ်ဆိုရင်ဒါ power key ရဲ့ပျက်စီးနိုင်တယ်ပေါ့နော်ဒီတိုင်းလေးအစားထိုးပြီးအသုံးပြုရင်လည်းဒါအဆင်ပြေပါတယ်ကျွန်တော်တို့လက်တစ်ဖက်တည်းကင်မယ်ကိုယ်တန်တဲ့ဘက်မှာထားလို့ရတယ်ပေါ့နော်โอเคဒီလိုမျိုးထားဖို့ဆိုရင်ဒီလိုမျိုးအပ်ပြည့်တဲ့နေရာတွေတော့မရဘူးပေါ့နော်ဒီလိုမျိုးဘာအပ်ဒီလိုမျိုးအပ်တယ်မရှိတဲ့ဒီလိုမျိုးပြောင်းနေတဲ့နေရာလေးရှိတယ်ဒီလိုမျိုးပြောင်းနေတဲ့နေရာလေးမှာလက်လေးနှစ်ချောင်းနဲ့ကျုပ်ကျင်းလိုက်ပေါ့နော်လက်ညှိုးနဲ့လက်မနဲ့လည်းရတယ်လက်ကလေးနဲ့လက်ညှိုးလည်းရတယ်ဒီလိုမျိုးကျုပ်ကျင်းလိုက်ပေါ့နော်ဒီလိုမျိုးကျုပ်ကျင်းလိုက်ပြီဆိုရင်ဒါကျွန်တော်တို့ဒီအမှ widget ဆိုတာပေါ်လာပြီဒီနေရာမှာဒီလိုမျိုးနော်ကျုပ်ကျင်းလိုက်ကျုပ်ကျင်းလိုက်ရင်ဒီလိုမျိုးပေါ်လာမယ်ပေါ်လာပြီဆိုရင်အမှ widget ဆိုတာရှိတယ်widget ကိုနှိပ်လိုက်widget ကိုနှိပ်လိုက်ရင်ကျွန်တော်ရဲ့မိတ်ဆွေမှာတစ်ခါတည်းဒီနေရာမှာတန်းပြီးတော့ပေါ်ရင်ပေါ်တယ်ဖုန်းတစ်လုံးနဲ့တစ်လုံးနဲ့မတူတဲ့တော့ပေါ့နော်တကယ်လို့ပေါ်နေတယ်ဆိုရင်နှိပ်တယ်ပေါ့နော်တကယ်လို့မပေါ်ဘူးဆိုရင်ဒီမှာပေါ့နော်ကျွန်တော်တို့ anti widget ကိုတစ်ချက်နှိပ်လိုက်အဲ့ဒီနေရာကိုနှိပ်လိုက်ရင်ဒီလိုမျိုးလာပေါ်မယ်ပေါ့နော်တချို့ဖုန်းတွေမှာက widget ကိုနှိပ်တဲ့အခါနဲ့ဒီတိုင်းလာပေါ်တယ်တကယ်လို့မပေါ်ရင် anti widget ကိုနှိပ်ပြီးတော့ဒီတိုင်းလာပေါ့နော်โอเคဒီမှာတော့ပုံလေးရှိတယ်ဒီတော့ပုံလေးကိုယူရမှာနော်ဒီတော့ပုံလေးလက်လေးနဲ့ဖိတာပြီးတော့ကျွန်တော်ကိုထားချင်တဲ့နေရာကိုထားလိုက်ပေါ့နော်โอเคဒါဆိုရင်ထားလိုက်ပြီးကျွန်တော်ရဲ့မိတ်ဆွေကတကယ်လို့ဒီနားမှာမထားချင်ဘူးကိုကဘယ်တန်လားညာတန်လားပေါ့နော်ကိုယ့်ရဲ့ဖုန်းကဘယ်နဲ့အသုံးပြုတာညာလားညာနဲ့အသုံးပြုတာညာလားပေါ့နော်ဒါဆိုရင်ကျွန်တော်တို့ညာဘက်လေးမှာထားလိုက်မယ်โอเคဒီလိုမျိုးလေးပေါ့နော်ဒီလိုမျိုးလေးထားမယ်တရားတစ်ခုထပ်ထားမယ်ထားမြဲတော့နော်သူက9ခုပဲโอเคဒီတိုင်းဆိုရင်ဒါကျွန်တော်တို့ဘယ်သမားဆိုရင်ဖုန်းကစားမယ်ကစားပြီးတော့ကျွန်တော်တို့က power